Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ်နော်ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အဝါဖြစ်နေပါတယ်ဒီ page မှာမသိနားမလဲပဲဘလို့အမားမျိုးလုပ်ခဲ့မိတော့ကျွန်တော်ဒီရဲ့ page quality အဝါဖြစ်သွားခဲ့တယ် page quality အဝါဖြစ်သွားခဲ့ပြီဆိုရင် Facebook တီမှာဘလို့ request တွေတင်မှာဆင်းအောင်လုပ်သွားမယ်ဆိုပြီးဒီနေ့ဒီပြင်အားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်အရင်ဆုံးကျွန်တော်ဒီရဲ့ page quality သွားပြမယ်တော့ကျွန်တော် page setting တစ်ချက်သွားလိုက်ပါမယ်လို့ရှိရင်ဒီဘက်မှာ new page experience ကိုတစ်ချက်နေတော့မယ်လို့ရှိရင်ဒီမှာ page quality တစ်ချက်နေတော့မယ်ဆိုဒီမှာသူရဲ့ page မှာ strike တွေအများကြီးမှာ page quality အဝါပြနေပါတယ်ဒီမျိုး strike တွေအများကြီးမှာနောက်တဲ့ strike တွေချင်းချင်းလာမှာဆိုဒီ page ကဒီမှာ has been removed has been and published မှာ post နေအပိုင်းပေးပါမယ်ဒါမှမဟုတ် Facebook account နဲ့ page မှာပြောက်တော့နိုင်တဲ့အတွက်ကျွန်တော် page မှာ content ဘာနဲ့တင်တဲ့ကောင် attribute ဆက်ပြီးတင်သွားရမယ်ဒီ page မှာဘလို့အမှားမျိုးလုပ်ခဲ့ပြီးတော့ကျွန်တော်ဒီလို strike လာလဲဆိုရင်ဒီ page ကိုအားလုံးစစ်စစ်ကြည့်တဲ့ချိန်မှာတော့ဒီ page မှာမသိနားမလဲပဲနဲ့အခြား TikTok ဗီဒီယိုတွေအခြား YouTube channel ဗီဒီယိုတွေ download ဆွဲပြီးတေချာ edit လုပ်ပြီးတော့သူရဲ့ page မှာတင်ပြီးတော့တဲ့အတွက်ကြောင့်ဒီလိုမျိုး intellectual property ဆိုမှသူရဲ့ page မှာ strategy မှာဒီလိုမျိုး aware ဖြစ်တတ်ခဲ့တယ်ကျွန်တော် page အကြောင်းအမျိုးမျိုးကြောင့် strategy မှာ aware အနည်းဖြစ်တတ်ခဲ့တယ် page quality မှာ error တက်တော့ခဲ့တဲ့ဆိုရင်ကျွန်တော် page မှာ post အသစ်တွေဘလောက်ပဲတင်တယ်လူအများကြီးမရောက်ဘဲနဲ့ဒီ page မှာရှိတဲ့ follower အနည်းပါးစီပဲရောက်တဲ့အတွက်ကြောင့်လို့ရှိရင် engagement ကျတော့ခဲ့တယ်အကယ်လို့ကျွန်တော် page က0နဲ့ page ပါညာဆိုလို့ရှိရင်အရန်ဝယ်ပါညာကျတော့ခဲ့တယ် live stream မှာ viewer ပါညာကျတော့ခဲ့တယ်ပေါ့နော်ဒီ user ဘယ်လို fix လုပ်ပြီးသွားရမလဲဘယ်လို request တွေတင်ပြီးသွားရမလဲအားလုံးကျွန်တော်ပြပြပေးမယ်ဗီဒီယိုရဲ့အဆုံးသားလေးမှာ page နဲ့ပတ်သက်ပြီးရှောင်းရဆောင်နဲ့ပတ်သက်ပြီးအားလုံးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော် affiliate တွေမှာ link လေးခွင့်ထားရှိတဲ့ကျွန်တော်အဲ့ link ထည့်ကျွန်တော်ဒါလိုက်ပေါ်လိုက်ပါမယ်ကျွန်တော်ဒီနေ့တစ်ချက်လာပြီးဆိုရင်ကျွန်တော်ဒီ from တစ်ချက်နေပြီးသွားလိုက်ပါမယ်ပြီးကျွန်တော်ဒီ user တစ်ချက်နေပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ဒီ page နာမည်တစ်ချက်ရေးထည့်သွားမယ်အတွက်ကျွန်တော်ဒီ page နာမည် copy လိုက်ပါမယ် copy ပြီးလို့ရှိရင်ကျွန်တော်ဒီနေ့တစ်ချက်လာမှာ page လို့ထည့်မယ်ပြီးလို့ရှိရင်လက်ရှိကျွန်တော်ဒီ affiliate admin email တစ်ခုရိုက်ထည့်မယ်အတွက်ကျွန်တော် email ကျွန်တော်ရိုက်ထည့်လိုက်ပါမယ်အခုကျွန်တော် email တစ်ခုရိုက်ထည့်ပြီးဆိုကျွန်တော်ဒီ user တစ်ချက်နေမှာကျွန်တော်ဒီမှာဆို page ရဲ့ URL တစ်ချက်ထည့်သွားမယ်အတွက်ကျွန်တော်ဒီ page ရဲ့ profile တစ်ချက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီ link ကိုတစ်ချက် copy ပို့ပြီးမှဒီနေရာတစ်ချက်ပြန်သွားပါမယ်ဒါကြတော့ request review တင်ဖို့အရင်လွယ်ကူတယ်ဒါပေမဲ့ကျွန်တော် page အရင် setting setup လေးလုပ်တော့ရတယ်အဲ့ဒီဥစ္စာကိုတက်ပြီး video အဆုံးသားလေးကိုကျွန်တော်ပြပြပေးမယ်ပြီးတော့ကျွန်တော်ဒီတော့ချက်လာပြီးဆိုရင်ကျွန်တော်ဒီမှာ request review တင်ရမှာ server တစ်ချက်ရေးပြီးသွားမယ်အတွက်ကြောင့်မို့အဲ့ဒီ server ကျွန်တော် setting လုပ်ထားရှိတဲ့အတွက်ကြောင့်ဒီ server လေးကိုတစ်ချက် copy ပို့ပြီးသွားလိုက်ပါမယ်ဒါကြောင့်ကျွန်တော်တစ်ချက်ပြန်ပြီးမှဒါကြောင့်ကျွန်တော်ပါရေးပြီးတော့လဲဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာတောင်းမဲ့စာနဲ့ပတ်သက်ပြီးပေါ့ကျွန်တော် page မှာပထမတော့ and original content copy content တင်ခဲ့ပြီးတော့ကျွန်တော် page ရဒီလိုဖြစ်တော့ခဲ့တယ်အခုဆိုကျွန်တော်နားလေသဘောပေါက်မှာဒီ copy video copy content duplicate content ပတ်သက်ပြီးအားလုံးဖြတ်ပြီးမှအခုဆိုကျွန်တော် own video own image original content လောက်ပဲတင်ထားဆိုတဲ့အကြောင်းပတ်သက်ပြီးလေးရေးပြီးတော့တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ကျွန်တော် page ရဲ့ URL မှာအားလုံးထည့်သွားတာပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page quality over ဖြစ်တဲ့ screenshot တစ်ချက်ပြန် attach လုပ်ပြီးသွားမယ်ပြီးကြတယ်အောက်ကတစ်ချက်ချစ်ပြီးမှကျွန်တော်ဒီ user တစ်ချက်ပြန်ကူးလိုက်ပါမယ်ပြီးကြတော့တစ်ချက် page လုပ်ပြီးထည့်ပါမယ်ဒါကြတော့အားလုံးနားလည်တဲ့ပုံပေါ်ကျွန်တော် step by step လုပ်ပြီးကျွန်တော်ပြပြပေးတယ်တချို့ရှိရ video skip လုပ်ပြီးသွားတဲ့အချိန်မှာသူတို့နားမလည်မှုရှိရတဲ့ကျွန်တော် video ကြည့်လို့ရှိရင်အစအဆုံးတရားလေးကြည့်တော့ပြီးတော့ကျွန်တော်ပြောရှင်းပါတယ်ပြီးလို့ရှိရင်ကျွန်တော်ပြန် send ကျွန်တော်နေတော့လိုက်ပါမယ်ပြန်နေခဏဆက်မယ်ဆိုဒီမှာ I'm not robot တော့တစ်ချက် click နေပြီးမှကျွန်တော်ပြန် submit ဆိုပြီးပို့လိုက်ရပါမယ်ခဏဆောင် routine ဖြစ်နေတယ်โอเคကျွန်တော်ဒီမှာပို့လိုက်ပြီဆိုရင်ဒီ Facebook template review 100% ရတော့ခဲ့ပြီပြီးလို့ရှိရင် Facebook template ခံစစ်ဆေးပြီးမှကျွန်တော်တို့ရဲ့ email ကို response လာမှာပေါ့နော်တကယ်လို့ကျွန်တော်တို့တခုခုမှရင်ချက်ရှိတဲ့ page မှာအမှားချင်ပြဆိုသူတို့ဒီ email တစ်စနစ်ပြောတဲ့အတွက်အဲ့တစ်စနစ်ပြန်မဲ့ review ပါတင်သွားရတာမျိုးရှိရပါတော့ဒါကြတော့ premise step ပြီးတော့ခဲ့ပြီဆိုရင်နောက်ဆုံး step တင်နေတာကျွန်တော် request ပြီးတော့တင်ရပါမယ်အဲ့အတွက်ကျွန်တော်ဒါလိုက်ပါမယ်ပြီးကျွန်တော်ဒီမှာဆိုရင်တော့ကျွန်တော်တို့ရဲ့ page ကိုတစ်ချက်ယူပြီးသွားလိုက်ပါမယ်ပြီးကျွန်တော် request ပြီးတင်ရမှာစားပါပေါ့နော်request review တင်ရမှာစားတော့ပထမတင်တဲ့ဒီ server ပြဒုတိယတစ်ခါမှဒီ server တင်ပြီးတော့မယ်ဒီမှာလည်းထုံနေလောက်ကျွန်တော်ဒီမှာဆိုရင်ဒီ page link မှာအားလုံးထည့်ထားတာပေါ့နော်ကျွန်တော်ဒီစာရေးတဲ့အခါမှာလည်း page လေးရေးပြီးသွားရပါတယ်စလုံးအသေးအကြီး space ချတာမှာတော့ခင် Facebook က review မလုပ်တဲ့အတွက်ကျွန်တော်အရင်အရေးကြီးတယ်ပေါ့နော်ဘာလို့လဲအခုနောက်ပိုင်း Facebook team မှာလည်းအားလုံး auto system နဲ့တော့တဲ့အတွက်အရေးကြီးပါတယ်ကျွန်တော်ဒီ submit ဆိုပြီးပို့လိုက်ပါမယ်ကျွန်တော်ဒီ submit ပို့လို့ပြီးတော့ခဲ့ပြီဆိုလို့ဒီ page ကတိတ်မကြခင်မှာပြန်ပြီးစဉ်းစားနေတယ်ပြန်ပြီးစဉ်းစားခဲ့ပြီးဆိုရင် screenshot လေးနဲ့ကျွန်တော် page ကျွန်တော်ချမ်း live proof လုပ်ပြီးတင်ပေးမယ် video လေးနဲ့လည်း live proof လုပ်ပြီးတင်ပေးဖြစ်ပါတယ်ဒီ page ကတော့ဒီ page က quality award ဖြစ်တာ straight ဖြစ်တဲ့အကြောင်းရင်းဒီ page နဲ့မသိနားမလဲပဲနဲ့သူများ video တွေအလွယ်တကူ download ဆိုပြီး teacher edit လုပ်ပဲတင်တဲ့အတွက်ကျွန်တော်ဒီ straight လာတော့ဖြစ်တယ်ဒီ page ကျွန်တော် teacher လေးရှင်းပြပေးတယ်ပေါ့နော်
Ekelo copy post copy video တင်မယ်ဆိုရင် copy video copy လုပ်ရင်ဘယ်လို editing လုပ်သွားမလဲဆို video file လေးတစ်ခြားလေးပြောပြရှင်းပြပေးတဲ့ချက်မှာကျွန်တော်ကိုယ်တိုင် edit လုပ်ပြပေးတဲ့ချက်မှာဒီ page owner နားလည်သဘောပေါက်ပြီးအခုစစ်ဒီမှာတင်တဲ့ video တော့ဒီမှာ3 hour ပါနော်ဒီ3နိုင်အရှက်တင်တဲ့ video ပါ copy မလောက်အားလုံးကအဆင်ပြေတယ်ဒီမှာဆို17နိုင်အရှိရသူကတင်ထားတဲ့အားလုံးအဆင်ပြေတယ်ပေါ့နော်နောက်တစ်ခုကဒီ page owner ဘယ်လိုအမှားမျိုးလုပ်လဲဆိုရင်သူရဲ့ page မှာတင်တဲ့ video page admin page owner ကိုယ်တိုင် tag ခတ်တယ်လည်းဖွင့်ကြည့်တယ်အဲ့လိုမျိုးကြည့်လို့မရဘူးကျွန်တော် video ကျွန်တော် tag ခတ်တယ်လည်းဖွင့်ကြည့်တယ်ဆိုရင် reach 200တဲ့ view 200တဲ့ engagement 200တဲ့ဆိုမှ Facebook တင်မှာ reach rate နဲ့ချပြီးတော့ကျွန်တော် error ပတ်တယ်လုံးဝလုပ်လို့မရဘူးနောက်တစ်ခုကျတော့ဒီ page owner မသိနားမလဲပဲသူတင်ထားတဲ့ video page admin page owner ကလည်းအခြား group ပေါင်းများစွာမှာထက်ကတလဲလဲ share လုပ်ပြီးတော့လို့ရှိရင် page မှာ effect တစ်ခုမှတစ်ခုဖြစ်တဲ့ပထမ step အနေနဲ့ limited of content issue လာပြီးမှ reach တွေကျပြီးမှထပ်ပြီးမှလောက်သွားတဲ့ဆိုရင် page ကိုဒီ အဝိုင်းအနီးဖြစ်တာဖြစ်တဲ့အတွက် share နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးဒီနေရာတစ်ချက်ကျကတိကအောင်ပြောတဲ့လူတွေရှိရပါတော့သူတို့ဒီကို page မှာရှိတဲ့ follower share လုပ်ရတာကျွန်တော် page မှာရှိတဲ့ follower share လုပ်ရတယ်ကျွန်တော် page မှာရှိတဲ့ follower ကျတော့အခြားနေရာအခြား location အခြား internet တစ်ခုအခြား phone တစ်လုံးနဲ့ဒီ page မှာတင်ထားတဲ့ video post တချို့တလေလောက်ပဲ group ဒီသူတို့ profile မှာတစ်ချိန်ကျွန်တော် share လုပ်ပြီးတော့တယ်တချို့ဆို group မှာတစ်ချိန်ကျွန်တော် share လုပ်တယ်ကိစ္စမရှိဒါပေမဲ့ကျွန်တော်ပြောချင်တာကိုယ်တိုင် Facebook account တစ်ခုဖွင့်မှဒီ page မှာတင်ထားတဲ့ content တွေကို group ပေါင်း50 100မှာ share လုပ်ပြီးတော့မယ်ထက်ခါတလဲလဲတော့မယ်ဆိုလို့ရှိရင် Facebook တင်မှာ auto system နဲ့ order တော့တော့အနေနဲ့အမြဲတွေ့လာခဲ့တယ်မိလာခဲ့တယ်ဆိုရင် page က flash ဖြစ်ပြီးတော့တဲ့ page ရှိတယ်လို့ page ပြတော့ခဲ့တဲ့ page ရှိတယ်လို့ဒါမှ page error တက်မှာ reach တွေပဲအရင်ကျသွားတဲ့မျိုးရှိတဲ့အတွက်ကြောင့် error ဆက်ပတ်ပြီးလုံးဝလုပ်လို့မရပါဘူးခင်ဗျာနော်ဒီ video ကျတော့ part 2 video ဖြစ်ပါတယ် part 1 video မှာတော့အသေးစိတ်လို့ကျွန်တော်ပြပြပေးထားပါတယ်နော် okay ဒီနေ့ဒီလိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမျိုး page မှာဒီလို issue မျိုးကြုံတွေ့ခဲ့တဲ့ဆိုရင်တော့အပေါ်ပိုင်းမှာတစ်စက် content လုပ်မှ service မေးမြန်းနိုင်ပါတယ်ဒါမှမဟုတ်တင်တဲ့ဘာကတက်ချင်တယ်ဆိုလို့ရှိရင် live time အတွက်ကျွန်တော်ဒီအပေါ်ပိုင်းမှာတစ်စက် content လုပ်မှမေးမြန်းနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်